မန်စီးတီးသင်းမှဆယ်ကျော်သက်အင်္ဂလန်ကွင်းလက်ကစားသမားဖီလ်ဖိုဒန်ဟာပရီးမီးယားလိဂ်ချန်ပီယံစုကိုအသက်ငယ်ဆုံးစုခုသူဖြစ်2020ခုနှစ်ကမ္ဘာစံချိန်ဂိမ်းနဲ့မှတ်တမ်းမှာပါဝင်မယ်လို့သိရပါတယ်။လက်ရှိအချိန်မှာအသက်16နှစ်သာရှိသေးတဲ့ဖီဖိုဒန်ဟာမန်စီးတီးသင်းနဲ့တူပရီးမီးယားလိဂ်ချန်ပီယံစုကို2019-2018ရာသီနဲ့2018-2019ရာသီတွေမှာရယူနိုင်ခဲ့သူဖြစ်ပါတယ်။2019-18ရာသီကပရီးမီးယားလိဂ်ချန်ပီယံစုရရှိခဲ့ချိန်မှာဖိုဒန်ဟာအသက်18နှစ်နဲ့350ရက်သာရှိသေးတဲ့အတွက်အသက်ငယ်ဆုံးကစားသမားဖြစ်စံချိန်တင်နိုင်ခဲ့တာဖြစ်ပါတယ်။ဖိုဒန်ဟာမန်စီးတီးသင်းမှာပုံမှန်ကစားခွင့်မရရှိသေးပေမဲ့အနာဂတ်မှာအရေးပါတဲ့ကစားသမားတစ်ဦးဖြစ်လာနိုင်မယ်လို့နီပြဂွာဒီယိုလာကချီးကျူးထားသူဖြစ်ပါတယ်။2020ခုနှစ်ကမ္ဘာစံချိန်ဂိမ်းနဲ့မှတ်တမ်းဆောင်မှာဘောလုံးလောကမှာပါဝင်လာမဲ့သူများစွာရှိနေပြီးပရီးမီးယားလိဂ်မှာဟက်ထရစ်အများဆုံးသွင်းယူနိုင်တဲ့အဂွဲရုံးနဲ့လန်ရှီယာလာလီဂါမှာဂိုးအများဆုံးသွင်းယူထားနိုင်တဲ့မက်ဆီ၊ရိုပါလီမှာအသက်ငယ်ဆုံးဟက်ထရစ်သွင်းယူနိုင်တဲ့အရာရိုဖီလစ်အသက်ငယ်ဆုံးကစားသမားအဖြစ်ဘလွန်ဒီအော်စုစကားနဲ့စီးမရွေးချယ်ခံရတဲ့ဘာပေပရီးမီးယားလိဂ်မှာတရားသည့်တွင်းဂိုးဖန့်တီးမှုအများဆုံးပြုလုပ်နိုင်တဲ့နောက်ခံလူဖြစ်စံချိန်တင်ခဲ့တဲ့အာနိုတို့လည်းပါဝင်တယ်လို့သိရပါတယ်။